မင်္ဂလာပါခင်ဗျကျွန်တော်ရဲ့จิตတော်ဓမ္မမိတ်ဆွေတွေအားလုံးကျန်းမာချမ်းသာကြပါစေเนาะတနေ့တာလှူရှားယုံကံရတဲ့ဘဝမှာအဆင်မပြေတာတွေပင်ပန်းတာတွေအခက်ခဲဖြစ်တာတွေတဖြည်းဖြည်းချင်းကင်းစင်လွတ်ပြောက်ပြီးတော့နေ့ရက်တွေတိုင်းနေ့ရက်တွေတိုင်းမှာစိတ်ကူးတဲ့အကြဉာဏ်တဲ့အသွေးခေါ်တဲ့လက်လာဘဝအတစ်တွေအတစ်တွေနဲ့ဘဝကြီးဟာအမတန်ပျော်ရွှင်စရာကောင်းတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ပါစေလို့ကျွန်တော်ကဆုတောင်းမေတ္တာပို့သပေးပါတယ်အကုသိုလ်တရားကိုကြောက်တတ်တဲ့သူကုသိုလ်တရားကိုကြောက်တတ်တဲ့ကုသိုလ်တရားကိုမိတ်ဖွဲ့တဲ့သူပေါ့နော်တချို့ကရှိရခင်ဗျကုသိုလ်ပြုရမှာကိုကြောက်ကြတယ်ဟာရှိတယ်ကိုလှုပ်လိုက်တဲ့ကိုလှုပ်လိုက်တဲ့အရာတခုတစ်ဖက်သောသူအဆင်ပြေသွားမယ်တစ်ဖက်သောသူစိတ်ချမ်းသွားစိတ်ချမ်းသာသွားမယ်ဆိုတာသိပါလေနဲ့မလှုပ်ပေးခြင်းတဲ့သူတွေရှိတယ်ဒါကြောင့်တို့ကြောင့်ကုသိုလ်တရားကိုကြောက်တဲ့သူတွေလို့ပြောရမှာပေါ့အဲ့တော့အဲ့လိုလူမျိုးတွေဆိုတာလည်းမတူတော်ထဲမှာပါတယ်အဲ့တော့မတူတော်တွေရဲ့ရံအပေါင်းကနေကိုကကင်းဝေးပြီးသူတော်ကောင်းတွေနဲ့တွေ့ပြီးတော့ကိုယ့်ဘဝကြီးဟာမူဆန်ပန်းလေးလို့အစင်သာရလမ်းဆန်းနိုင်ပါစေလို့ကျွန်တော်ကအဆုတောင်းမေတ္တာပို့သပေးပါတယ်ဒီနေ့ကျွန်တော်စနေသားသမီးတွေနဲ့ပတ်သက်တဲ့ရှစ်လပိုင်းအတွင်းမှာဖြစ်ပျက်နိုင်တဲ့ဟောစတန်လေးတွေကိုဟောပေးပါမယ်စနေသားသမီးတွေကနှက်ခတ်ကြိုးပွင့်အရာဆိုလို့ရှိရင်တောင်ရက်ကဲအနောက်မြောက်ရက်ကဲအရှိအရက်ကဲအဲ့ဒီအရက်တွေကနေမထင်မှတ်ပဲစိတ်တော့ကဖြစ်စီမဲ့သတင်းစကားတွေစိတ်ညစ်ညူးစီမဲ့ကိစ္စရပ်တွေအထွေထွေအဆိုးလေးတွေဖြစ်ဖို့ရှိတယ်လို့ပြောလို့ရတယ်အဲ့ဒီအရက်တွေသားတွေကိုမျက်နှာမူပြီးတော့မျက်တာတော့ရွတ်ပေးမယ်ဆိုရင်အဲ့ဒီအရက်တွေသားကနေဝင်လာမဲ့ကြမာဆိုးသတင်းဆိုးတွေကိုဟန်တာနိုင်လိမ့်မယ်စနေသားသမီးတွေကပြီးခဲ့တဲ့လကဝင်ငွေကထက်အုံးစပုံများတဲ့ဝင်ငွေကိုရှစ်လပိုင်းထဲမှာရဖို့ရှိတယ်အဲ့ဒါကတော့မထင်မှတ်ဖဲနဲ့တန်ဃာတော်ကြီးရဲ့ဖုံးကန်စရဏတန်ဃာတော်ကြီးရဲ့အရေးအမှုကြောင့်ရတတ်တယ်လို့ပြတယ်ဒါကြောင့်စနေသားသမီးတွေကဒီရှစ်လပိုင်းထဲမှာကြုံကြရင်ကြုံကြိုက်တယ်လို့တန်ဃာတော်ကြီးကိုလူတာမျိုးတန်ဃာတော်ကြီးကိုစွန့်ခဲဝဲရတာဘောစဉ်အစရှိတဲ့လူပဲပစ္စည်းအစစ်စုလူတာမျိုးတွေလုပ်စေခြင်းပါတယ်ဗာမဲ့ဆရာတော်ဖျားကြီးဂါထာတော်ဒါမို့မဟာဗောဓိမံဆရာတော်ဖျားကြီးဂါထာတော်သို့မို့ရက်ကန်းစင်အောင်ဆရာတော်ဖျားကြီးဂါထာတော်သို့မို့တန်မုတ်တိဂါထာတော်ဒါတွေကိုများများယူမယ်ဆိုရင်တန်ဃာတော်ကြီးရဲ့မေတ္တာဓာတ်ကိုရပြီးတော့အေးချမ်းတာတွေဖြစ်လာပါလိမ့်မယ်ရှာဖွေလို့ရတဲ့ငွေနဲ့ပြန်ပြီးရင်းလို့ရတဲ့ငွေတွေကဘဲစားဘဲကျဖြစ်နေတဲ့အနေအထားမှာစနေသားသမီးတွေကနှစ်ဘက်300မှာရပ်တည်နေတာပါဝင်နယ်ထွက်တယ်ပြန်ကုန်တယ်တွက်ကြည့်တွက်ရေးရတော့ဆက်တတိလက်ကြည့်တော့ဆက်မရှိဆိုသလိုပဲခြေလက်ဘက်တွေရမ်းနေတယ်လို့ပြောလို့ရတယ်အယောင်ဝက်သမားစနေသားသမီးတွေကအရင်ကြီးအမျက်နဲတာတွေမရင်တင်တာကိုရင်းမိပြီးကုံဆုံးဖြတ်ချက်မှားပြီးကုံဆုံးတာမျိုးတွေဖြစ်စေတတ်တယ်ဒါပေမဲ့အယောင်ဝက်စနေသားသမီးတွေရဲ့ဖုံးကန်စရဏမထင်မှတ်ဖဲအကျိုးပြုမဲ့နံ၃ခုရှိတယ်ဇာတာပတိနံဖြစ်သောမြေပဲပြောင်းဖယဲနောက်တစ်ခုကစနေနံဖြစ်သောထဲမီသွေးနောက်မို့နင်းစီပန်းအဲ့စနေနံနဲ့ပတ်သက်တဲ့တထာတနာနောက်တစ်ခုကတော့အင်္ဂါနံဖြစ်သောစဆဆဆညအဲ့ဒါရင်းနဲ့ပတ်သက်တဲ့အကျိုးပြုမှုလေးတွေကိုတော့ဒီနေ့ထက်မှာစနေသားသမီးတွေကရရှိစေတတ်ပါတယ်လက်လာဘရှင်လန်းဖို့အတွက်ဖျားကိုလက်ဖက်ဆွန်းမကြခဏလူလာမျိုးတွေလုပ်ပေးရမယ်စနေသားသမီးအများစုမှာငွေကြေးအပူ၄ခုစီလောက်ရင်ဆိုင်ရတတ်တယ်စာဝတ်နေရေးအတွက်ဝင်ငွေနေ့စဉ်ဝင်အောင်ရှာဖွေဖို့ဘယ်အလုပ်လုပ်လို့လောရမှန်းမသိဘဲနဲ့ရွေးချယ်ရခက်တဲ့ဝင်ငွေကအဲ့ငွေကြေးအပူပါတစ်ခုနောက်တစ်ခုကကျွေးပြင်းနဲ့ပတ်သက်တဲ့ငွေကြေးအပူပါတစ်ခုနောက်တစ်ခုကငွေကြောင့်ပူနေတယ်ဆက်မလုပ်ချင်တော့ဘူးဒါပေမဲ့မလုပ်ဘဲနဲ့နေလို့မရအောင်ဖြစ်မနေလုပ်နေရတယ်ဆိုတဲ့အပူပါတစ်ခုနောက်တစ်ခုကတော့ငွေနဲ့ပတ်သက်ပြီးတော့မှမျောလင့်ဆောင်စားပြီးရမလို့လို့နဲ့မရပဲမော့တော့မော့တော့ဖြစ်နေရတဲ့အပူပါတစ်ခုနဲ့အဲ့ဒီစနေသားသမီးတွေကိုအဲ့ဒီအပူငွေကြေးနဲ့ပတ်သက်ပြီး၄မျိုးကလွှမ်းမိုးနေတယ်လို့ပြောလို့ရတယ်ငွေအပူတွေကိုငိမ့်စေဖို့အတွက်ကိုဖန်ခွက်ကလေးထဲမှာအုပ်ရည်ထဲအဲ့ထက်မှာငွေပန်းတက်စိတ်ထက်ပြီးတော့ကိုယ့်ရဲ့မွေးနံထောက်မှာတွားလူမယ်ဆိုရင်စနေသားသမီးတွေပူနေရတဲ့အဲ့ဒီငွေအပူလေးခုလုံးကငိမ့်စေလိမ့်မယ်လို့ပြထားပါဗျ။အင်ဂျင်ပင်ရရတဲ့အင်ဂျင်သားကလက်တစစ်ရွက်လာပန်းပင်ရရတဲ့ရွက်လာယူကလက်တစစ်တမာပင်ရရတဲ့တမာသားကလက်တစစ်ရှားဆောင်လက်ပတ်ကလက်တစစ်အဲ့ဒီလက်တစစ်လေးမျိုးကိုပလင်းတစ်ခုထဲမှာထည့်ပြီးအဲ့ပလင်းလေးကိုကင်ပြီးတော့ဂုံတော်ကိုးပါးတရက်ကိုကိုးချိန်ယွတ်မယ်ဆိုရင်စနေသားသမီးတွေဖြစ်နေတဲ့အပူတွေတဖြည်းဖြည်းချင်းယုတ်ယော့လာမှာပါ။စတလပိုင်းကတော့စနေသားသမီးတွေအတွက်မိတ်ကောင်းလာပါမိတ်ကောင်းလာဆိုတာမိတ်ဆွေကောင်းတွေပေါ်မယ်အဖော်မွန်ကောင်းတွေပေါ်မယ်စိတ်ချမ်းသာစရာကောင်းတဲ့နေ့ရက်တွေကိုရင်ဆိုင်ရမယ်လို့ပြောလို့ရတယ်စနေသားသမီးတွေရဲ့ဖုံးကန်စရဏတက်စေဖို့အတွက်ကိုနတ်သက်ဖြူရနဲ့ထွက်တဲ့အမွေးတိုင်တွေများများပူဇော်ပေးနိုင်ကိုကောင်းပါတယ်ဒီနှစ်ထက်လာမယ့်နှစ်မှာထူးဆန်းတဲ့ကံတရားတွေကိုစနေသားသမီးတွေကပူပိုင်ဆိုင်ရမှာပါဒါပေမဲ့ဒီရှစ်လပိုင်းမှာအဆိုးတွေပျောက်ပြီးအကောင့်တွေလာဖို့အတွက်အခုညွှန်ကြားထားတဲ့အထက်ကတက်နေတဲ့များလေးတွေလိုက်လုပ်ပေးပါလက္ခဏာသာသမားစနေသားသမီးတွေဆိုရင်တော့မတင်မဲ့ပဲကိုယ့်ရဲ့အထက်လူကြီးရဲ့
ဖေးကန်းစွန့်ကြဲခြင်းကြိရှုခြင်းစောင့်ရှောက်ခြင်းတခုခုဖန်တီးပေးခြင်းဆိုတဲ့အကြောင်းတရားတွေကိုကြုံတွေ့ရတတ်ပါတယ်။လက်အောက်ငယ်သားတစ်ဖက်တစ်ဖန်းဒီကတော့သူတို့လုပ်တဲ့လုပ်ရတခုပေါ်ကိုယ်လွဲချပုံချတာမျိုးတစ်ဖက်တစ်ဖန်းလွဲချော်မှုကိုကိုယ်ကလိုက်တာဝန်ယူဖြည့်ရှင်းပေးရတာမျိုးဖြစ်စေတတ်ပါတယ်။စနေသားသမီးတွေအပေါ်ကိုလောင်းရိပ်လွှမ်းမိုးတာခံရတဲ့လွှမ်းမိုးမဲ့လောင်းရိပ်ကအင်္ဂါနဲ့တနင်္ဂနွေလို့ပြထားပါတယ်။ပြီးတော့စနေသားသမီးတွေနဲ့ပတ်သက်တဲ့အပူတွေကလည်းရှစ်လပိုင်းမှာအစိုးဘက်ကနည်းနည်းလေးရှိတယ်လို့မြင်တယ်။အဲ့ဒီဟာလေးတွေကိုပပျောက်စီဖို့အတွက်ကတော့ကျွန်တော်အခုပေါ်ပြောထားတဲ့ရတရားလေးတွေကိုတက်တက်များလုပ်လိုက်ရင်နော်ကံကောင်းတာတွေကပို့ပြီးတော့ပေါ်များလာပါလိမ့်မယ်။အိမ်တော်တဲ့စနေသားသမီးတွေကတော့အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့အပူဖြစ်ဖို့ရှိတယ်။ကိုယ့်ရဲ့စကားမအောင်တာတွေကိုပြောတာကိုလက်မခံတာတွေကို့အတိမပေးဘဲလှုပ်ချင်တာဆွတ်လုပ်တာတွေအမားရွေးတစ်ခုပေါ်မှာရက်တက်နေပြီးတော့ဟိုတခုခုတူးတဲ့ယူထုခွဲရောက်ချတာမျိုးတွေဖြစ်စေတတ်ပါတယ်။လူလူလွတ်လွတ်စနေသားသမီးတွေကအခြေအေးကတော့မထင်မပဲစမ်းစာတာတက်တာမျိုးကံကောင်းတာမျိုးတွေဖြစ်လာစေတတ်တယ်လို့ပြထားတာပါ။စနေသားသမီးတွေရဲ့ယင်းထဲမှာဖြစ်ချင်တဲ့စိတ်ဆန္ဒတွေကဒီနေ့ထဲမှာအကောင့်ထဲပေါ်နိုင်ဖို့အတွက်ကအဓိကပရိစိတ်ဖို့လိုအပ်တာပါ။ပရိကိုစိတ်မယ်ဆိုလို့ရှိရင်အောင်နမောဗုဒ္ဓတာအရဟံတိဋ္ဌိဆိုတလုံးချပြီးတော့အုံသာပရိနဲ့စိတ်ပေးပါ။ငွေထားတဲ့သားသမီးတွေထဲမှာစနေသားသမီးအများစုကပြောလို့ဆိုလို့မကောင်းတဲ့သားသမီးတွေကြောင့်ပူပန်ရတတ်တယ်။သားသမီးအပူလောင်မြိုက်တာမျိုးမခံစေရဖို့အတွက်ကိုစနေသားသမီးတွေအိတ်တဲ့အိယာဘာကောင်းစွတမောအိယာနာမှာကြေးထားဖို့လိုအပ်ပါတယ်ဥပမာကြေးနဲ့ပြုတ်လုထားတဲ့ပစ္စည်းကြေးစီပဲဖြစ်ဖြစ်ကြေးကွက်ကလေးပဲဖြစ်အဲ့လိုကြေးနဲ့ပတ်သက်တာအရာတစ်ခုခုကိုထားပေးနိုင်ပို့ပြီးတော့ကောင်းပါတယ်နောက်တစ်ခုကမိဘမောင်နှမသားချင်းတွေနဲ့ပတ်သက်ပြီးငွေကုန်ကြေးကြများတာတွေစိတ်ကတိကောက်ဖျက်ရတာမျိုးတွေဖြစ်ဖို့ရှိတယ်အဲ့ဒီကိစ္စတွေကိုကြော်လွားသွားနိုင်ဖို့အတွက်ကတော့စနေသားသမီးရဖနှတ်အဟောင်းတရံရေထဲကိုစွန့်ပစ်ပေးပါအကောင်လေးခုမဖြစ်မနေလာမယ်ဒီ၈လပိုင်းထဲမှာနံပါတ်၁ကမြေသို့မဟုတ်အင်္ဂါနဲ့သို့မဟုတ်အထက်လူကြီးနဲ့ပတ်သက်တဲ့စိတ်ချမ်းသာစရာတွေကြုံရလိမ့်မယ်နောက်တစ်ခုကရက်ဝေးပါရောက်နေတဲ့ဆွေမျိုးသားချင်းတွေကမထင်မဲ့ပဲကျွန်တော်ပြောတဲ့အရက်တွေသားတွေကိုမျက်နှာပူပြီးမေတ္တာတုပ်ယူပြီးကောင်းတဲ့ရင်ပြန်ကြားရလိမ့်မယ်နောက်တစ်ခုကတော့မိမိရဲ့ပါဝဲခြင်းမှာမိတ္တဆွေတဲ့အဆွေခမွန်းကောင်းအတ္တတွေပေါ်ပြီးတော့သူတို့ရဲ့အကျိုးပြုမှုကိုခံရလိမ့်မယ်နောက်တစ်ခုကတော့လုံငယ်ခဲကနဲ့ဝင်เสียกิสาฤปอပြီးတော့ငွေဝင်ကိန်းချီတယ်ဒါကတော့စနေသားသမီးတွေမဖြစ်မနေကြုံရမယ့်အကောင်းလေးတွေပါစနေသားသမီးတွေကံကောင်းကျင်နေဆိုရင်အခုညွှန်ကြားထားတဲ့ထက်ကကိုယ့်အတွက်အလင်းတက်တဲ့ရရားလေးတွေလိုက်လုပ်ပါခொနည်းရဲ့သားသမီးအားလုံးကျမ်းချမ်းသာကြပါစေမိမိရဲ့ပတ်ဝန်းကျင်မှာရှိရှိသမျှလူတွေအားလုံးကိုပေးနိုင်ကျွေးနိုင်ကမ်းနိုင်သောလက်တစုံဖြစ်ပြီးတော့ကိုယ့်နဲ့ပတ်သက်တဲ့သူတွေအားလုံးကိုအေးချမ်းမှုပေးပြီးအပြုံးထက်ဖန်ဆင်းပေးနိုင်သောပုံကူဖြစ်ပါစေလို့ဆုတောင်းမြတ်တာဖွတ်တာပေးပါရစေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ